မြန်မာနိုင်ငံမှာပထမဆုံးထုတ်လုပ်ခဲ့တဲ့ဗိုလ်ချုပ်မြင့်စည်းကျောက်ရုပ်နှစ်40ပြည့်ခမ်းအနားတစ်ခုကိုပဲခူးအတိုင်းပြည်မြို့မှာကျင်းပခဲ့ပါတယ်။ဒီသတင်းကိုကိုမင်းညိုပေးပို့ထားတာပါ။ဗိုလ်ချုပ်ကျောက်တွေမြန်မာနိုင်ငံမှာများစွာရှိခဲ့ပေမဲ့မြင့်စည်းကျောက်ရုပ်အနေနဲ့ပြည်မြို့မြို့လယ်ကောင်းမှာလွန်ခဲ့တဲ့အနှစ်40ခန်းကထုတ်လုပ်ထားခဲ့တဲ့ကျောက်ရုပ်ကမြန်မာနိုင်ငံမှာပထမဆုံးလက်ရအမြောက်ဆုံးကျောက်ရုပ်တစ်ရုပ်ဖြစ်ပါတယ်။တိဆောက်ခဲ့စဉ်ကအခက်အခဲမျိုးစုံနဲ့ကြုံတွေ့ခဲ့ရပေမဲ့အောင်မြင်ခဲ့ရတဲ့အခြေအနေတွေကိုအဲ့ဒီခေတုန်းကတာဝန်ရှိတဲ့စီပင်အရာရှိတယောက်ကပြန်လည်ရှင်းလင်းပြခဲ့ပါတယ်။လက်ကျင်ခဲ့သုံးပြည့်ခဲ့ဆိုတဲ့လူကမင်းတို့ဖြစ်ပေါ်ဖြစ်ပါမလားပေါ့။အမတန်ဘာလာကြီးပွဲရအမတန်စိတ်ရှင်လက်ရှိရင်းလဲရင်းပြီးလို့တာဝန်ပေါ်ပေါ့။အဲ့တော့ဒီဘာနာရေးအဖွဲ့ဆိုရင်ကျွန်တော်ဒါဖြစ်သွားတာတဲ့ညီနဲ့ညီမ။ဒီလူရဲ့အာဏာပိုင်အဖွဲ့စီးရဲ့ဌာနဆိုင်ဒါကိုအော်ပရေးရှင်းပေါ့။အဲ့ဒီရုပ်ထုကိုဗဟုပညာရှင်ဆရာကြီးဦးဟန်တင်တဲ့အဖွဲ့ကထုတ်လုပ်ခဲ့တာပါ။1962ခုနှစ်ကလေးကစတင်ယူရခဲ့ပြီး1989မှာအစပြုပြီးအချိန်6လနီးပါးတည်ဆောက်ခဲ့ရတယ်လို့ဆောက်လုပ်ရေးမှာပါဝင်ခဲ့တဲ့ဗဟုဆရာကြီးတယောက်ကဒီပီပီကိုရှင်းပြပါဗျ။ဒါမိုးစနစ်ဆိုတော့တော်တော်စနစ်ပေါင်းကောင်းလေးရပါတယ်။သူကကျွန်တော်တို့ဟိုအတန်လက်တွေပါတွေနဲ့ကင်နဲ့မဆလာနီးမဟုတ်ဘူး။ကျွန်တော်ကဒါဗဟုစစ်စစ်နီးလို့ခေါ်တာပေါ့။ပြောမယ်ဆိုကဘာသုံးစနစ်ပေါ့အမေရိကန်တို့ဘာလို့မှဆိုဒီစနစ်ကိုအီဗရာဟင်လင်ကွန်တို့ဘာလို့ပုံမျိုးတွေဆိုအဲ့လိုမော်ဒန်စကတ်ထုတ်တယ်ထုတ်ပြီးပြီဆိုမှဒါသူ့ကိုကြိုက်ပြီဆိုတော့မှတခါမိုးစနစ်ကိုကူးလာအခုဒါကျွန်တော်တို့ကမိုးစနစ်ဒါကြောင့်အချိုးစားပြပြမှုရောဒီကြွက်သားတွေမှန်တာတွေပျော်ပြောင်းမှုတွေအကြိုက်များတယ်ဒီမြင်းစီကျောက်ရုပ်နှစ်40ပြည့်အခမ်းအနားကိုဇူလိုင်လ16ရက်နေ့ကမြင်းစီကျောက်ရုပ်ရှိပါပဲကျင်းပခဲ့ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း40တုန်းကနေပြီးတော့ကျွန်တော်တို့ဒီနေရာမှာကဏ္ဍဆောင်ဗဟုပညာရှင်လဲဗဟုအမြင်နဲ့လူပညာပကြီးသမားကလည်းပကြီးအမြင်နဲ့ကျွန်တော်ဆောက်လို့ရပိုင်းမှာလည်းဆောက်လို့ရအပိုင်းအဲဒီပွဲကျင်းပတော့လည်းပဲတာဝန်ရှိသူများကလည်းဒီရုပ်ထုကဒီနေရာမှာရှိမယ်ဆိုရင်ဒီလိုပုံစံမှာတင့်တော်တယ်အဲမြို့ကန်လူထုကလည်းလူကြတယ်တန်းကြတယ်ဒီလိုမျိုးပါလေနေရာဆုံးမှာပါတဲ့သူတွေကနေပြီးကျွန်တော်တို့ဟိုတာဝန်ကျေခဲ့ရုံနဲ့မကစေတနာပါခဲ့လို့ဒါကျွန်တော်တို့ပုံရင်းဝင်ကြွနိုင်ခဲ့တာဖြစ်ပါတယ်ဒီနေ့ခန်းနာကိုကြောက်ရုပ်တိဆောက်စင်တုံးကပါဝင်ခဲ့တဲ့တက်ရှိထင်ရှားရှိသူတွေဌာနဆိုင်ရာလူကြီးတွေအထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့ရမီရဖာတွေဒေသခံတွေကျောင်းသားကျောင်းသူတွေတက်ရောက်ခဲ့ကြပြီးကျောက်ရုပ်အစီအစဉ်တစ်ဖြင့်တည်တံ့ခိုင်မြဲရေးအတွက်ဝိုင်းဝန်းဆွေးနွေးခဲ့ကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ